လိုပန်ဒမစ်ကာလမှာအင်အားရှင်မတစ်ယောက်အနေနဲ့ကိုမိသားစုကျန်းမာရေးကိုလုံခြုံအောင်စောင့်ရှောက်ဖို့လိုပါတယ် MediLife G+ က FDA အသိမှတ်ပြု Benzalkonium Chloride နဲ့ဖော်ဆက်ထုတ်လုပ်ထားတာဖြစ်တဲ့အတွက် Coronavirus နဲ့အခြားရောဂါပိုးမွားများကိုအမှန်တကယ်သိစေနိုင်ပါတယ် American FDA အသိမှတ်ပြု Microgam ဓာတ်ခွဲကန်းက Coronavirus သိစေနိုင်ကြောင်းအတည်ပြုထားတဲ့ MediLife G+ ကိုသုံးစွဲခြင်းဖြင့်မိသားစုကိုကာကွယ်ပါထိုင်းနိုင်ငံကောဆမွေကျွန်းဘိုဖို့ရဲစခန်းမှာအချုပ်ကျစဉ်ကာလအတွင်းစခန်းကရဲတယောက်ကအရမပြုကျင်တယ်ဆိုတဲ့အမှုနဲ့ပတ်သက်လို့အမှုကိုတရားရုံးတင်နိုင်ရေးလှုံ့ဆော်နေတဲ့အခါမှာစေးစာကိုဆောင်ဆိုင်နေရဆဲဖြစ်တယ်လို့ထိုင်းနိုင်ငံဆိုင်ရာမြန်မာအတန်ရုံးရဲ့ဥပဒေအကြံပေးဖြစ်တဲ့ရှင့်နေဦးအောင်မြူတန်ကပြောပါတယ်ဇန်နဝါရီ18ရက်နေ့ကတရားလုံးအမျိုးသမီးကိုတရားရုံးကကြိုတင်ထွက်ချက်ယူခဲ့ပြီးတော့ဇန်နဝါရီ19ရက်နေ့မှာတော့အဲ့ဒီအမျိုးသမီးကိုဘိုဖို့ရဲစခန်းကနေပြီးစူရထာနီပြည်နယ်ကရှိတဲ့အမျိုးသမီးကာကွယ်စောင့်ရှောက်ရေးရုံးကိုပို့ဆောင်ထားတယ်လို့သိရပါဗျာ။ဒီစစ်ထားတဲ့စေးစာ DNA စစ်တဲ့စေးစာကဘာတော့ကပြန်ရောက်လာမှအမှုတွေကဒီကြောင်ကြည့်မရပါဘူး။သူတို့ကိုကျွန်တော်မေးကြည့်တဲ့ခါကျတော့ဟလာအတက်မှရောက်ပါမယ်လို့ပြောပါတယ်ခင်ဗျာ။စစ်စစ်ချက်ကအခုကတနည်းစစ်တဲ့ကိစ္စကကလေးမာလီကိုကျွန်တော်စစ်တဲ့ယူတဲ့သဘောပါပဲ။အမျိုးသမီးကာကွယ်စောင့်ရှောက်ရေးရုံးမှကျူးလွန်ခံရသူမိန်းကလေးကိုအမှုရင်ဆိုင်ပီးစီတဲ့အထိထားရှိမှဖြစ်ပြီးတော့စေပန်းဆိုင်ရာကုစားမှုတွေအပြင်လက်မှုပညာသင်ကြားရေးတွေကိုလည်းဆောင်ရွက်ပေးဖို့ရှိတယ်လို့သူကဆိုပါတယ်ကျူးလွန်တယ်လို့ဆိုတဲ့ဘိုဘိုရဲစခန်းကဒူရဲတက်ချက်ကိုပြီးခဲ့တဲ့ဇန်နဝါရီ16ရက်နေ့ကထိုင်းရဲတပ်ဖွဲ့ကစစ်ဆေးပြီးတဲ့အခါမှာတော့ဗတ်လေးသိန်းနဲ့အာမခံပေးခဲ့ပါတယ်တရားခံကိုရဲတပ်ဖွဲ့ကထုတ်ပယ်လိုက်ပြီးအာရမပြုကျင့်မှုတာဝန်ဝတ္တရားပြက်ကွက်မှုအရှုတ်ခန်းတကားကိုအမိတ်မပါပဲဖွင့်မှုတွေနဲ့တရားစွဲဆိုထားတယ်လို့ထိုင်းရဲတပ်ကထုတ်ပြန်ထားပါတယ်ဒီကိစ္စနဲ့ပတ်သက်လို့ထိုင်းရဲတပ်အတာဝန်ရှိတဲ့သူတွေနဲ့ထိုင်းနိုင်ငံဆိုင်ရာမြန်မာအတမ်းမကြီးတို့ဇန်နဝါရီ19ရက်ကတွေ့ဆုံခဲ့ကြပြီးကျူးလွန်သူတာမကအားပေးအားမြောက်လုပ်တဲ့သူတွေကိုပါဖော်ထုတ်ပြီးတော့အရေးယူပေးဖို့မြန်မာဘက်ကတောင်းဆိုခဲ့ကြပါတယ်ဆွဆွဲခံရသူဒုတက်ချက်ဟာဇန်နဝါရီ23ရက်နေ့ကအမျိုးသမီးကိုအချုပ်ကနေခေါ်ထုတ်သွားပြီးတော့နက်နက်စောစောမှပြန်ပို့ခဲ့တာပါဒီဖြစ်စဉ်ကိုကြံတဲ့အချုပ်သားတွေကတွေ့မြင်ပြီးတဲ့နောက်မှာတော့အဲ့အမျိုးသမီးကိုမေးမြန်းပြီးနောက်တနေ့အချုပ်ကိုအထက်အရာရှိလာရောက်စစ်ဆေးတဲ့အခါမှာတိုင်ကြားခဲ့တာပါအဲ့ဒီနောက်မှာတော့မြန်မာအမျိုးသမီးရဲ့မိသားစုတွေကဘန်ကောက်မြို့ကမြန်မာတန်ရုံးကိုတိုင်ကြားခဲ့ပြီးဒုရဲတပ်ချက်ကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်ကျွန်တော်စိုးသူအောင်ပါ